กล่องกล่องน้องเมกล่องน้องเมแล้วกล่องกล่องน้องเมโอเคแนนกล่องน้องน้องอยู่ว่าอะไรอันนูนะ C O U N D กล่องอันนูยูนะอันนูยูนะเนาะกล่องน้องเมว่าอะไรแนนกล่องน้องအလားနာအလိုရွနောင်းနာလာသူ့ရဲ့ definition ကဘာလဲတက်ရှိတက်မဲ့ဒွက်ရှိဒွက်မဲ့အည်ဟူသမားကိုနာဦးခေါ်ဒီဘယ်နှမျိုးခွဲနိုင်တာလဲဟောစေနှစ်မျိုးဘယ်နှမျိုးခွဲနိုင်တာလဲနှစ်မျိုးခွဲနိုင်တယ်ဟလားနှစ်မျိုးခွဲတယ်ဟလားဘာနဲ့ဘာလဲကောင်းနောင်းနဲ့နန်းကောင်းနောင်းဟုတ်လားဘာနဲ့ဘာလဲကောင်းနောင်းကောင်းနောင်းနဲ့နန်းကောင်းနောင်းဟာကောင်းနောင်းဆိုတာဘာလဲရေတွက်ရေတွက်ရနန်းနန်းကောင်းအောင်ဆိုပါတယ်ရေတွက်မရရေတွက်မရမရနန်းဟုတ်လားရေတွက်ရနန်းရေတွက်မရပြီးတော့အလာဟုတ်လားကောင်းအောင်နန်းကောင်းအောင်ဘယ်လိုပြောလိုက်တာသူ့ကိုနောက်ထပ်ဘယ်လိုကျောင်းရသေးလဲဆိုလို့ရှိရင်ဟုတ်လားအများဆုံးတော့ဒီလိုပြောတယ် C O U N D ကောင်းဟုတ်လားC O U N T A B L E ဟုတ်လား countable countable noun เนาะ N O U N noun countable noun ရေတွက်ရနံအဲ့လိုလည်းပြောရဟုတ်လားဗာလဲ countable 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 ဟမ် countable noun နဲ့ကျို့ကြတော့ဟုတ်လား U N နဲ့ညင်းတယ် N C O U N T count A B L E A B Lนะอันกองอีเวอันอยู่อ่ะนอกอันกองอีเวนอกเนาะกองอีเวเนี่ยอันกองอีเวเนี่ยครับถ้าสมมุติดีหานี่อ่านผิดจังหวะกองอีเวนะครับเนาะ C O U N T A B L E ครับกองอีเวกองอีเวกองอีเวcountable countable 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 ဟာလားရေတွဲရเนาะရေတွဲရနောက်ကအလိုယူကနောက်ထည့်လိုက်ရင်ရေတွဲရเนาะนี่เราดูว่า U N N G เลย N C O U N T A B L E อันกองเตเป้อะล่ะอันกองเตเป้ตรวจจ้ะอันกองเตเป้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 เนาะอันกองเตเป้เนาะจีตัวเมียเนี่ยเนาะอะดูเลยโตရင်ရကဘယ်လိုပြောရလဲ။ဟုတ်။နော်။ကောင်းနော်။ဟုတ်လား။ဘာကိုကြပါနဲ့ပြော။နန်းကောင်းအလိုယူရနော်။ဒီလိုလေးပြောခဲ့ရမှာ။ဟုတ်တယ်နော်။အခုအပြေပြေဟုတ်လား။နောက်တစ်မျိုးထပ်ပြောပြနော်။ဟုတ်လား။ countable noun and countable noun ဒီလိုလေးပြောရ။နော်။ countable noun and countable noun ။ဒါမှနော်။အလွယ်လေးပဲဟုတ်လား။ကောင်းနောင်ဟာနန်းကောင်းနောင်ဒီလိုလေးလည်းပြောပြရအောင်နော်ဒါဆိုလို့ရှိရင်ဟလာနန်းတက်ရှိတက်မဲ့ dressy dress မဲ့အမည်ကြီးကကိုနန်းကိုပေါ်ဒီနန်းကိုဟလာဘယ်နှမျိုးခွဲနိုင်တာလဲနှမျိုးခွဲနိုင်တယ်ဟလာဘာနဲ့ဘာနဲ့ရေတွဲရနန်းလဲရေတွဲမရနန်းနော်ရေတွဲမရနန်းဆိုပြီးတော့ဘယ်နှမျိုးခွဲနိုင်တာလဲနှမျိုးခွဲနိုင်တယ်ဟလာဟလာရေတွဲရနန်းမှာဘာပုံစံနဲ့ဘာပုံစံရှိရလဲအနည်းပုံစံနဲ့အများပုံစံရှိတယ်ဟုတ်လားအနည်းပုံစံကိုစင်မူလာဟုတ်လားစင်မူလာဖောင်းအဆိုင် GU အဒီလာစင်မူလာဟာစင်မူလာအလူမလာစင်မူလာနောက်မြောက်ကြ PLU IA 2A NOU ကနောက်ဘူရဲနောက်ဘာလို့ပြောလဲနော်ဟုတ်လားနာမဂျီတွဲရနာဂျီတွဲမြနာမျိုးဖွဲ့တယ်အဲ့မှာဂျီတွဲရနာမှာအနည်းပုံစံရှိတယ်အများပုံစံရှိဟုတ်လားဒါဆိုရင်အနေရနေပြီးတော့အများကိုလုပ်တယ်ဟုတ်လားဒီလေးတွေဟုတ်လားတိမို့ဘလို့တာ
どうやな。みんなが両下で、あら。なおま、ワインソンタイン、パロで。ワインゴアインディアン。ワインゴアインディアン。ES。ああ。ワインゴアインディアン、ES パン。なおま、ワインソンタイン、ワインゴアインディアン、ES パン。ガーテニマラ。なあら、いざめ、FAMILY family。あら、ワンソンタイン。ワンソンタイン。なワンソンタイン。ワン family。あら、あら、ネボンさんにフバゴ、ニャボンさんとメスに、ワンソンタイドブルドン。ワンゴアインビア、ES パン、ニャボンさんとメス、FAMI、ワンゴバルマ、アインビア、ES パン。あら、ワンファミリー、ネアネイヨーバマー、ポンネテバイ。ニャボンさんチェットバイ。なニャボンさんチェットバイ。FAMILY、ファミリー。あら、ファミリー、ディマラ、ワンソンロー、ワンゴ、アインビア、ES パン。なOK, now the dog, don't have you, Harry, and PERPERTY, party, one party, party web, no, one party. Nebong Sandy, Yabong Sand, Yawme, Nebong Sandy, Yabong Sand, Yawme, Parson Den. Why so Denny? Why move up Yawma? Why move I'm Yaw? ES Bound in Yabong Sand, two party, PER.P-E-R-T-I-E-S 明白好了好了好了注意一下好了老爷老爸爸送路玩送的了玩送的也把这玩无爱表 ES 吧好了好所以今天做你的嘛玩送的你做你送的你玩送的你玩送的你玩无爱表ES bomb, you know, why is on the knee? Why is on the knee? Why go and yell ES bomb? Why is on the knee? Why is on the knee? Why go and yell ES bomb? Why go and yell ES bomb? We are really here. Meaning, we are really cheap here. Why go and yell ES bomb? I'm not going to do this. C-I-T-Y, C-I-T-Y, C-D. You.ワンソンダル。ワンソンダル。あら、ワンシーリー、ニューテミューリアネビヨー。あら、ニューニャイ、ポンサンジャーム。あら、ジューシーリー、CID。ワンオバルマ。アンビヨー、ES パー。あら。なんか、ベビー。BA、BY、ベビー。あけり。な、ワンソンダル。ワンソンダル。ニャジャーム、ブルジャーム。BA、D-I-E-S, baby. Hello. Chama. Tadas. Pa song da lu. Wai song da lu. Wai ngu ai biao. ES bong biao. Pa bong san lo tao. Nya bong san lo tao. No? Tadas lu xin. Jam jo jita ma. Wai song da li. Wai song da li. Wai ngu ai biao. Wai ngu ai biao. ES bong.Yes, Bob. Sa song jo li no, bian jo, wai song da ni. Wai song da ni, wai go an biao ES, Bob. Nau khao bian jo, wai song da ni. Wai song da ni, wai go an biao ES, Bob. Wai go an biao ES, Bob. Hala, di ma ba song lu, wai song lu, wai go ba biao ta, an biao biao ES, Bob ta. Nau hala, C-O-U-N-D-R-Y, country, nai ngan.啊，啦，是用第二个 country 来念，发送的。发送的。啊，发送的，然后苗阜山标没 ？C O U N D R D R I E S E S C D， 啊啦，哪个喽？啊 ，S D O R Y story， 后面路在哪里？喏，发送的。Why song that? Why song that? What? Yeah, tell me. S D O I E S Julie. Yeah, lah. Now, so, yeah, no. Why song that? Why song that? Why go and yell E S bomb?
go I yell es ba now how you do y so then my so then y go I yell es ba y go I yell es ba s t o r y story po mien san lan do chi s t o r y story po mien san lan s t o r y po mien san lan yan do s t o r y story po mien san lan s t o r y po mien san lan now how you do s t o r y story po mien san lanโอเคไอ้มาน้องมาบาซ้องแต่วายซ้องแต่เนบุกเอามาบ่ยาเจ้าเนี่ยวายโหมาลุวายโหไอ้เจ้า ES ปอง S T O R I E S stories ฮล่ะปုံเนสนานยาเนาะ story เนาะแล้วก็ S ตําปาล่ะบ่ S T O R I E S stories ปုံเนสนานยาเนาะโอเคอะล่ะสิงเราตะต้องจี้เอา C O U N T R Y country สัวနိုင်ငံเนาะတိုင်းပြည်နိုင်ငံเนาะအဲ့ဒီပေါ့ကြောင့် country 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 countrycountry ประมาณรั่วบาได้ต้ายนี้နိုင်ငံเนาะต้ายนี้နိုင်ငံเนาะโอเคအဲ့ဒါဟဲ့လားဒီမှာဘာဆုံးတက်နေ why ဆုံးတက်နေ why ဆုံးတက်ဟိုဘက်ကိုအများပုံစံလုပ်ရှင်ဘယ်လိုလုပ်တယ် why ကို i ပြောင်း es ပါရလား countries country ဆိုတော့တိုင်းပြည်နိုင်ငံများတိုင်းပြည်များနိုင်ငံများရမလားโอเคအဲ့ဒါဆိုလို့ရှင်နောက်တစ်လုံးအလွယ်လေးဒါလေးကိုသိပါတယ်အာဘာပြောကြည့်ကြမှာ family family နောက်တော့ပြန်ပြော family family နောက်တော့ပြန်ပြော family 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 ဆိုပါတယ်မိသားစုဟုတ်တယ်အဲ့မှာဘာဆုံးသက် why အဆုံးသက်အနေပုံစံကိုအားကြောင်းခြင်းဘယ်လိုလုပ်ဝိုင်းကိုအိုင်ပြော ES ပေါ့ဟုတ်လားအများပုံစံလေးကဘာလဲတော့ FAMILIES family เนาะမိသားစုများရလားโอเคအဲ့ဒါဆိုနောက်တစ်လုံးပြောကြည့်အောင် PARTY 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 ဝဲ okay အဲ့မှာဘာဆုံးသက် why ဆုံးသက်အများပုံစံလုပ်ချင်ဘာလဲวายโกไอเปียง ES ปองโอเคอ่ะสรุปရှင်ဒါလေးပေါင်းကြည့်တော့ PARTY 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 ပြန်နောက်ထောက်ပြန်ပေါ့ PARTY party ဘာကိုအများပုံစံလို့တော့ဘာလို့လို့วายโกไอเปียง ES ปองဟုတ်လားအဲ့ဒါဆိုအဲ့ဒီအများပုံစံလို့ထားတယ်ပေါင်းကြည့်တော့ PARTY ES partyโอเคပြန်ပေါက် PARTY ES party PARTY ES party โอเคじゃเนาะโอเคနောက်တစ်လုံးက CIPY CD CIPY CD ယူဟာဒါမရယာဆိုလို့ရှိရင်မရယာ CD เนาะโอเคပြန်ပေါက်ကြည့် CIPY CD CIPY CD CIPY CD ဘာဆုံးသက်ဝိုင်းဆုံးသက်ဝိုင်းဆုံးသက်အများပုံစံလို့ရှိရင် why go i yell es ba why go i yell es ba okay နောက်တော့လွယ်လေးပါတယ် baby why baby baby เนาะဘာဆုံးသက် why ဆုံးသက်เนาะ why ဆုံးသက်ရဲ့အဲ့ဒါကိုအများပုံစံလို့တော့ why go i yell es ba ES ပါရလားဒီဒါလေးဘယ်နှလုံးလုံးဒီ1 2 3 4 5 6 6လုံးဒါလေး6လုံးတခြားလေးမှတ်ထားเนาะโอเคအဲ့ဒါဆိုလို့ရှိရင်ပြောကြည့်ရမှာ why အဆုံးသက်နေ why အဆုံးသက်နေ why go and yell es ba โอเคနောက်တစ်ခေါက်ပြန်ပြောပါအောင် why အဆုံးသက်နေ why အဆုံးသက်နေ why go and yell es ba story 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 country country family family party party city city baby baby
Yanjoma story. Story. Country. Country. Family. Family. Party. Party. City. City. Baby. Baby. Story. Story. Country. Country. Family. Family. Party. Party. City. Baby. ဒီလိုစလုံးလေးတွေ့လာပြီဆိုရင်ဟာဒါအတူပဲအများဆုံးဟန်ကြောင်းကြောက်တတ်မလားကြောက်တတ်မနော်နောက်ဒီစာလေးမှာထားနော်ဒီကိရာစုရှင်ဟာဒါအော်စာနေစာကြံကြောကြည့်တယ်မှာအန်လိုယူအန်နောင်းနဲအန်လိုယူအန်နောင်းနဲနာဆိုတော့ဗားတဲ့တော့တရှိတမဲတရှိတမဲတရှိချွမ်းမဲအမီဦးတင်ရကိုနာဟုခေါ်သည်အန်လိုယူခွဲနိုင်တာလေ ကောင်နောင်းနဲ့ကောင်နောင်းနဲ့နန်းကောင်ကောင်စီအိုယူအန်ဒီကောင်ဟုတ်လားကောင်အန်လိုယူအန်နောင်းကောင်နောင်းနဲ့ဗါတဲ့နန်းကောင်နောင်းအန်လိုယူအန်နန်းစီအိုယူအန်ဒီကောင်နန်းကောင်အန်လိုယူအန်နောင်းနန်းကောင်နောင်းကောင်နောင်းဗာနန်နဲ့ရေရေနဲ့ပြောရေပြောရရေရေနန်းကောင်နောင်းဗါတဲ့လို ရေတွက်မရနာโอเคအဲ့မှာရေတွက်ရနာမှာဘာပုံစံနဲ့ဘာပုံစံရှိရလဲအနည်းပုံစံနဲ့အများပုံစံအနည်းပုံစံနဲ့အများပုံစံရှိရဟုတ်လားโอเคအဲ့ဒါဆိုလို့ရှင်အဲ့အနည်းကနေပြီးတော့အနည်းပုံစံကနေပြီးတော့အများပြောင်းတဲ့ဟုတ်လားဒါလေးဒါလေးကြိုးကြည့်တော့မှာ y အဆုံးသက်လေး y အဆုံးသက်လေး y go I'm y e s b a r y go b a r b y e s b a r y e s b a r y e s b a r ဟုတ်လားဘာကိုအိုင်ပြောင်း es b a r ရလားဟုတ်ကဲ့အဲ့ဒါကဝိုင်းရဲ့ရှေ့မှာအဟုတ်ဆုံးနှံ့ဆိုရဲ့ကြီးရှိတယ်နောက်တနည်းကြံလေးဝိုင်းအဆုံးသက်ဟုတ်လားဝိုင်းအဆုံးသက်ပြီးတော့ဝိုင်းရဲ့ရှေ့ ဆုံးသက်ပြီးတော့ဝိုင်းရဲ့ရှေ့မှာဟုတ်လားဘာဝဲတရရှိရင်ဟုတ်လားရှိနေရင်အက်စ်တဲ့ပေါင်းပါဘာဝဲဆိုတာဘာလဲဝိုင်းအဆုံးသက်ပြီးရှေ့မှာရှေ့မှာ အီအိုင်အူယူတရာရှိနေတဲ့ယင်အက်စ်ပေါင်းပြီးညာပုံစံတော့အက်စ်ပေါင်းပြီးညာပုံစံညာပုံစံ เนาะอัสบอมบีอะญาปုံစံဟုတ်လားวายအဆုံးသက်ပြီးဟုတ်လားวายနဲ့အဆုံးသက်เนาะวายအဆုံးသက်ပြီးရှေ့မှာဟုတ်လားအေးအိုင်ကိုယူတရရှိနေပြီးအက်စ်ပေါင်းပြီးဗါတဲ့အများပုံစံวายအဆုံးသက်ပြီးတော့အဲ့ဝိုင်းရဲ့ရှေ့မှာအေးအိုင်ကိုယူတရတလုံးလုံးရှိနေရဆိုရင်เนาะအေးအိုင်ကိုယူတရတွေကတလုံးလုံးရှိနေရဆိုရင်ဘာပေါင်းပြီးအက်စ်ပေါင်းပြီးအများပုံစံတော့ နော်အက်စ်ပေါင်းမြားပုံစံလေးဒါဆိုဒီမှာဒါလေးတစ်ခေါက်ပြန်ထားတော့ဝိုင်းအဆုံးသက်ပြီးရှေ့မှာအေးအိုင်ကိုယူတရရှိနေတဲ့ရင်အက်စ်ပေါင်းပြီးအမြားပုံစံလို့ကြားမလားနောက်တစ်ခေါက်ပြန်ပြောမယ်ဝိုင်းအဆုံးသက်ပြီးရှေ့မှာအေးအိုင်ကိုယူတရရှိနေတဲ့ရင်အက်စ်ပေါင်းပြီးအမြားပုံစံလို့ကြားမလားအဲ့ဒါပြောကြည့်ကြမှာဝိုင်းအဆုံးသက်ပြီး Y asong that di she ma e e i o u tra mia ba li as bang mi a mia bong san lo ba okay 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 di ma la tra shi ni ni ma di ba ya lo ji ya y asong that di she ma a e i o u tra as bang mi a mia bong san lo okay now I'll bian bio y asong that di she ma y asong that di she ma a e i o u tra mia ba အဲ့ဒါမြားရှိနေလေးအက်စ်ပေါင်းပြီးအများပုံစံလို့အက်စ်ပေါင်းပြီးအများနောက်တစ်ခေါက်ပြန်ပြောဝိုင်းအဆုံးသက်ပြီးဝိုင်းအဆုံးသက်ပြီးရှေ့မှာအေအီအိုယူတရာမြားရှိနေလေးအက်စ်ပေါင်းပြီးအများပုံစံလို့အက်စ်ပေါင်းပြီးအများပုံစံအက်စ်ပေါင်းပြီးအများပုံစံလို့ဝဲပါလေဒီဝိုင်းဝိုင်း
Pare. One point. View one point. One point. So, hello. Hello. Ane. No? Ane are in yao. Yabo san lo. Why so that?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  Yo, shima bashi. Shima bashi. Uzura, bereba. Uzura, tada, pamanuda.ပါနေတယ်ပါနေတယ်ဆိုလို့ရှိရင်ဟုတ်လား why ဆုံးသက်ပြီးရှေ့မှာ aiu တရရှိနေလျင်မလုပ်တယ် has found the ညာပုံစံဟုတ်အဲ့ဒါဆိုလို့ရှိရင်သူ့ရဲ့ညာပုံစံကဘာဖြစ်လဲ b o y ဘာလေးပေါင်းမလဲ s လေးပဲပေါင်းရမှာဒါနော်ဒါ why ဆုံးသက်ပြီးရှေ့မှာ aiu တရရှိနေလျင်ဘာပေါင်းပြီးညာပုံစံလုပ် s ပေါင်းပြီးညာပုံစံဟုတ်ဒီမှာဘာဆုံးသက်လဲwhy ဆုံးသက် why ဆုံးသက်ရှေ့မှာဘာရှိမြောင်ကိုဆိုတဲ့တရာရှိနော်ကိုဆိုတဲ့တရာရှိနေဒါကြောင့်ဘာပေါ့ s ပေါင်းပြီးညာပုံစံရမယ်ဟုတ်ကဲ့အဲ့ဒါဆိုရင်ဒီရောက်ပြီအဲ့ဒီတော့ကြည့်ကြည့်အောင်ညီရကလည်းတောထားပြီးတောထားဥပါတယ်ဟုတ်လားဒါဆိုလို့ရှိရင်ဟာဆောစောက boy why ဘာဆုံးသက်ဝိုင်းဆုံးတဲ့ရှေ့မှာပါရှိတရဦးဆိုရတာကိုဆိုရတာရှိဒါဆိုသူ့ရဲ့သူ့ကိုအများဆုံးဆန်လို့ဘာပေါ့ as ပေါ့ you want fine ဒါဆိုဘာဖြစ်ပါလဲအများဖြစ်သွားပြီเนาะအများဖြစ်သွားပြီ two fine ပေါ့ဘာရှိရ one fine เนาะဒါပါဒါလည်းဒီနေ့ဒါဆိုအများဖြစ်သွားပြီเนาะโอเคครับเป็นครับTOY TWY ဘာလဲ Yes ဒါဆိုလို့ရှင် TOY TWY ဘာဆုံးသက် Why ဆုံးသက်နေရတာသူရှိရရှိပါဘာရှိဒါတီးကြံနေပြီးတော့ဒါလုံးပါဒါဆိုလို့ရှင် Why ဆုံးသက်ဒီငါအေးရအောင်ယူတရားရှိနေပြီဘာလုပ်လဲ As bomb in the apple sand.ဒါဆိုလို့ရှိရင် 2TOYS လေးပဲပေါင်းလိုက်ရမလား as 2TWY နော် okay ဒါဆိုလို့ရှိရင်လွယ်ရာလေးတွေပဲဟဲ့လား DAY D Monday နော်ဟာဒီဘာဆုံးသက် Y ဆုံးသက်ရှေ့မှာဘာရှိ A ဆိုတဲ့တရားရှိ A ဆိုတဲ့တရားရှိရဲ့ဒါဆိုရင်အများပုံစံလို့ရှိရင်ဘာလေးပေါင်းလိုက်ရမလဲ S ပေါင်းရs ပေါင်းယူမယ် 2d d a y s d ဟာမလေးကပြောရတဲ့မှာပါတယ်ဘာကီဟလာမီးကိုဘယ်လိုခေါ်ရလဲ d o n k e y donkey နော်ညင်းညင်းပူလေးကိုပြောတာ d o n b o n k e y donkey ဘာဆုံးသက် why ဆုံးသက်အဲ့ဒီ why ရဲ့အရှိမဘာပါနေอีဆိုရတာပါอีဆိုရတာပါ誒ဒါဆိုရင်အများပုံစံလို့ရှင်ဘာလို့ as bomb d o n k e y s donkey ဟလာ one donkey နဲ့ two donkey ပေါ့ကွာဟလာဟလာ okay အဲ့ဒါဆိုလို့ရှင်စောစောကဟလာ definition လေးပြန်ပြောကြည့်တော့မှာ why အဆုံးသက်ပြီး why အဆုံးသက်ပြီးရှင်မှာ a e i o u တရာရှိနေနေရင်as bound be အများပုံစံလောက်ပါ as bound be အများပုံစံလောက်အော် okay နောက်တစ်ခါပြန်ပြောဟလာ why အဆုံးသက်ပြီးရှေ့မှာ why အဆုံးသက်ပြီးရှေ့မှာ a i o u တရားရှိနေလျင် as bound be အများပုံစံလောက်စောစောလုံးကသင်ခဲ့တာနဲ့ဒီဟာနဲ့ကမတူဘူးเนาะဟုတ်လားအဲစောစောလုံးကဟာက why အဆုံးသက်တယ်ဒါပေမဲ့အဲ့ why ရဲ့ရှေ့မှာ a i o u တွေမပါဘူးဟုတ်လားAIOU ပြန်လာဘာဝဲတရလို့ခေါ်တယ်เนาะအဲ AIOU မဟုတ်တာတွေကို consonant d လို့ခေါ်တယ်เนาะအရှုပ်မှာဆိုလို့အဲလုံးကဟလာ y ရှေ့မှာ consonant ဘာညာမပြောခဲ့ရเนาะဟလာအစောစောဟာကလာ y အစုံတက်တယ် y ကိုဘာကြောင့် y ကို i ကြောင့် es ပေါင်းအဲ့လိုလေးပဲပြောခဲ့ရမလားအဲနှစ်နည်းရှိရเนาะသိလားသိလားပုံမရှိเนาะအာမကဘူးလာပထမနေ့က why ဆုံးသက်နေရင်လာ why ကိုအာ why ကိုအိုင်ပြောင်း why why ကိုအိုင်ပြောင်း why ကိုအိုင်ပြောင်း es ပေါင်း
အလားအဲ့ဒါကဘာလဲဆိုရင်အဲ့ဒီ why ရဲ့ရှိမှာအာ a e i o u မပါတဲ့ဟာကိုပြောတာနော်အဲ့ why ရဲ့ရှိမှာ a လား a e i o u တရရှိမနေဘူးဆိုရင်ဟလားတရရှိမနေဘူးဆိုရင်အဲ့ဒီ why ကို i ပြောင်းပြီးတော့မလုပ်ရုံနဲ့ es ပြောင်းရုံနဲ့အဲ့ဒါကဒီနေ့ဟုတ်လားဒါကဒီဒုတိယနေ့က why အဆုံးသက်ဟလား why အဆုံးသက်ဒီရှေ့မှာဟလားရှေ့မှာ a e i o u တရရှိနေတယ်ယင်ဟလားဘာပေါင်းပြီ s ပေါင်းပြီအများပုံစံတော့ဒါဆိုဘယ်နှစ်နေတော့နှစ်နေရမလားအဲ့နှစ်နေလေးတခြားလေးမှတ်ထားနော်ရလားဟာပရမဏီကဟလား why အဆုံးသက်ဟလား why အဆုံးသက်ပြီးဟလားအာ why အဆုံးသက်ရင် why ကို i ပြောင်း ds ပေါင်းပရမဏီက why အဆုံးသက်ရင်ဘာလဲ why ကို i ပြောင်း ds ပေါင်းဒုတိယနေ့က why အဆုံးသက်ပြီးရှေ့မှာအာရှေ့မှာအဲ့ a e i o u တရာဘာလို့နေရင်တရာရှိနေလေဘာပေါင်းပြီ s ပေါင်းပြီညာပုံစံတော့ကြားမလားကြားနော်ဒီအဲ့ဒါဆိုရှင်အလားဒါပြီးတော့ဘာကြောင့်ပြောအန်ကိုကျွတ်နော်နောက်ပြန်ပြောကြည့်တော့နောက်ဆိုတာဘာလဲသူ့ရဲ့ definition ကတက်ရှိတတ်မဲ့တရှိတတ်မဲ့တရှိတတ်မဲ့တရှိတတ်မဲ့အမိကိုတမရကိုနားဖို့ခေါ်သည်ဘုကေဘယ်နှမျိုးခွဲနိုင်တာလဲနှမျိုးဘာနဲ့ဘာလဲကောက်နောင်နဲ့နန်းကောက်နောင်ကောက်နောင်နဲ့နန်းကောက်နောင်ကောက်နောင်ဆိုတာဘာလို့ရနံလဲရေတွဲရနံကောက်နောင်ရေတွဲရနံနန်းကောက်နောင်ကဘာလဲရေတွဲမရနံရေတွဲမရနံကောက်နောင်မှာဘာပုံစံနဲ့ဘာပုံစံရှိရလဲအနည်းပုံစံအများပုံစံနဲ့အများပုံစံရှိတယ်နော်။မာအနေကနေအများကြောင်းတဲ့ပုံစံလေးတွေ why အဆုံးသက်ပြီးအာပထမတနည်းကဘာလဲတော့ why အဆုံးသက်ပြီး why ကို i ပြ why ကို i ပြောင်း es ပေါင်းဒုတိယနည်းကဘာလဲတော့ why အဆုံးသက်ပြီး why အဆုံးသက်ပြီးရှေ့မှာ a e i o u တရားများရှိနေလေ s ပေါင်းပြီးအများပုံစံလို့ကြားမလား okay ဒါဆိုရင်ဒီဟာလေးနည်းကိုဒီခြေလေးမှတ်အောင်เนาะနောက်ရကြပြန်ပြောမယ်เนาะโอเคโอเคအားဖြင့်ဒါပဲเนาะနောက်ဒီနေ့နောက်เนาะโอเคရပါ